나게 벼들어 왜 와노? 기저 애쪽 아때 나도 쿠. 피메 보노. 나도 쿠 하자러 디 코리아 민다 민미네 ตรุด้วยပြီးတော့တေးဥဆောင်มาဖြစ်တဲ့အတွက်ကြောင့်သူတို့ဆရာလေးလာဆရာရှိရာလေးလာမယ်တင်းဆရာရှိရာလေးလာမယ်အပြီးတော့ယဉ်ကျေးမှုဖလှယ်တာမျိုးအကုန်လုံးပေါ့เนาะအဓိကကတော့ကိုယ့်အတွက် experience အတွက်ကိုယူမယ်ပေါ့ဟုတ်တူနဲ့လားဘယ်လိုပြောပြလဲဆိုတော့ကိတို့ဒီ workshop လုပ်တဲ့ဒီ 3-4ရက်လောက်မှာပေါ့เนาะရှင်မှာဟို build up လုပ်ကြတယ်စကားပြောကြည့်ကြတယ်အိုက်တင်လုပ်ကြည့်ကြတယ်ပေါ့အဲ့ပုံမှာတော့ဟို အဆင်ပြေပါတယ်နောက်ပြီးတော့ဒီမရိုက်ခင်လဲထပ်ပြီးတော့အဲ့လိုမျိုးဥမာကအဲ့လိုမျိုးရဟာဇရီပိုင်းလောက်သွားမယ်ဆိုတော့အဆင်ပြေသွားမှာပါဟုတ်လောလောဆယ်တော့ကိုရီးယားမှာအရင်ရိုက်ဖြစ်မှာပေါ့ကိုရီးယားရဲ့ဆိုးနဲ့ဘူဆန်နဲ့မှာရိုက်မှာဟုတ်ဘူဆန်မှာရိုက်မှာဟုတ်ဘယ်လိုမြင်မိလဲဆိုတော့အာတရုတ်ဆောင်ကောင်းတယ်ဟုတ်ဟိုအလုံးလုံးအဆင်ပြေပါတယ်သူအရန်ကိုတော့အခုဘယ်လိုခေါ
ยาวไปแล้วโอ้ลีจินไหนไปဆိုတော့ตัวเนเน่တော့เนิร์ဗัสဖြစ်တာပေါ့เนาะဒါပေမဲ့အဆင်ပြေပါတယ်သူတကယ်ကိုစိတ်နှစ်ပြီးတော့တကယ်တေချာအိုက်တင်တွေပါလုတ်ပြတယ်ပေါ့เนาะဟုတ်ဒါဆန်ဒလာဆိုဇလန်ရောကရက်တာကိုကမလုတ်ဘူးဇလန်အဒီကကရက်တာပေါ့ဒီအခုရိုက်မဲ့ကရက်တာကိုတခါမှတွေးမဆောင်ဘူးတဲ့အပြင်ဟုတ်ဒီစကားတဲ့ main ကလေးอ่ะအဲ့လိုဟိုခွန်အားစိတ်ခွန်အားပေးမယ်ကိကိုကိဟိုဒီကောက်ဆိုက်ရဲ့ကလေးဒီကောက်ဖက်လိုက်ကလေးဒီကကိကိုလည်းစိတ်ခွန်အားပေးစေတယ်လို့မျိုးကြည့်တဲ့သူတွေကိုလည်းစိတ်ခွန်အားပေးနိုင်နေမယ်လို့ကထင်ပါတယ်ဟုတ်ပြင်ဆင်မှုကတော့ကိတို့ကိအပိုင်းကတော့ဟိုခုနပြောလို့ပေါ့နော် acting ပိုင်းနေတခြားအာတော့ဒီဟိုတေးဥစားမှုအပိုင်းနေတော့ပြင်ဆင်ထားပါတယ်ကျန်တဲ့အပိုင်းကတော့သူ့နေရာနဲ့သူပေါ့စပင်ဆိုလဲစပင်ဟိုအဝတ်စားဆိုလဲအဝတ်စားသူ့နေရာနဲ့သူတော့ပြင်ဆင်မှုတွေရရှိတာပေါ့နော်ဟုတ်ကဲ့ လုံးခဲ့တဲ့ဆယ်နှစ်နဲ့အခုနှစ်ရှင်တော့အများကြီးပြောင်းလဲသွားတာပေါ့နော်နောက်ပြီးတော့တနှစ်နဲ့တနှစ်ကလည်းမြန်မာရုပ်ရှင်ဈေးကွက်ကဈေးကွက်ထက်ပေါ့နော်ဟိုပို့ပြီးတော့တိုးတက်အောင်တိုးတက်လာတယ်လို့ခင်မြင်ပါတယ်ပြီးတော့တိုးတက်ချင်တဲ့စိတ်လည်းရှိကြတယ်အကုန်လုံးကလည်းတက်ညီလက်ညီစူးစမ်းရတယ်ပေါ့နော်အဲ့လိုမျိုးဟိုကစ်တိုဆိုရင်လည်းကစ်တိုအလုပ်ကိုဘယ်လိုပို့ပြီးတော့ကောင်းအော
င်လောကလည်းဖြတ်ပို့ပြီးတော့လည်းတိုးတက်စေချင်တယ်ပို့ပြီးတော့တိုးတက်အောင်လည်းကိတို့မှာလည်းတာဝန်ရှိတယ်ပေါ့အဲ့ဒါအကောင်းဆုံးဖြစ်အောင်တော့ဟိုကိုတက်နိုင်တဲ့ဘက်ကတထောင်တနေရပဲဖြစ်ဖြစ်အကောင်းဆုံးဖြစ်အောင်တော့ကြိုးစားသွားပါမယ်ကြိုးလေးကြိုးစားချင်ပါတယ်ရှင်ဟုတ်မရှိဘူးအကောင်းဆုံးကကိကကြည့်စိတ်ထဲမှာဒါလှုပ်ဖို့အကင်ပဲအကုန်လုံးအလုတ်တူတူလှုပ်ကြတယ်ဒါကိုနဲ့ဒါအလုတ်တဘောအရာဆိုတော့လေအဲ့လိုမျိုးတော့မရှိပါဘူးဒါပေမဲ့ဒီ character ဟိုဒီကိုလောရမဲ့ဇယုတ်ကိုတော့သူနဲ့ကညှိပြီးတော့တိုင်ပင်ပြီးတော့အဟိုတိရစ္ဆာန်အောင်ပါပေါ့ဟုတ်ဒီဇက်ကားကလေပြောချင်တာကတော့အဲ့လိုပေါ့နော်ဟိုနူးနူးညံ့ညံ့စာရေးဆရာရေးထားတာလည်းတကယ်ကိုကိုမိုးနီယာလည်းအရန်ကိုချစ်ပြီးတော့ romantic ပေါ့နော်အဲ့လိုမျိုးကားလေးဆိုတော့အဓိကတော့အစ်ပြောချင်တာအဲ့လိုကိုရီးယားကားကြိုက်တဲ့သူတွေအဲ့လိုချစ်ကားတွေကြိုက်တဲ့သူတွေအဲ့လိုမျိုးအဲ့လိုလူမျိုးတွေဆိုရင်ဒီကားကိုကြိုက်ကြမယ်လို့ကိထင်ပါတယ်ဟုတ်